online class ကနေကြိုဆိုပါရစေကျွန်တော် Microsoft Excel 2013 chapter 2ကိုဆက်သွားပါမယ် chapter 2မှာတော့ကျွန်တော်ရှိအပေါ်မှာအခုကျွန်တော်ဖွင့်ထားတဲ့ဒီရှိအပေါ်မှာ right click ကိုနှိပ်ပြီးသုံးတဲ့ဒီ menu လေးကိုပြောပြမှာပါအခုဒီရှိ1ရှိတယ်ရှိ1ပေါ်မှာနှိပ်မယ်ဆိုရင် right click insert ကတော့ဒါရှိကိုထပ်တိုးတာပေါ့နော် insert ကိုနှိပ်ပြီးမှကျွန်တော် worksheet ပြီးမှ okay ဆိုရင်နောက်ထပ် sheet တစ်ခုထပ်တိုးတယ်တကယ်လို့ဒီအပေါင်းလေးကိုနှိပ်ပြီးမှထပ်တိုးချင်လဲဒါ sheet 3ထပ်ထွက်လာတယ်ပေါ့နော်နောက်တစ်ခုကတော့ delete လုပ်မယ်ဆိုရင်တော့ right click နဲ့ delete အဲဆိုရင်တော့ဒါ sheet ကိုပြန်ပြီးမှဖြတ်တယ်ဒါဒီနောက်တစ်ခုကကျတော့ rename ကတော့နာမည်ပြောင်းတယ်တကယ်လို့ sheet 1ကိုနာမည်ပြောင်းမယ်ဆိုရင် right click rename ပြီးတော့ကျွန်တော်တို့ဒီမှာနာမည်ရိုက်ထည့်ပြီးမှအနားခောက်လိုက်ရင်ဒါနာမည်ပြောင်းသွားတာပေါ့နော်ဒါကတော့ sheet ကိုနာမည်ပြောင်းတာပါ move for copy sheet ကတော့ sheet ကို copy ကူးမယ်ဒါမှမဟုတ်ရင်ရွှေ့မယ်ဆိုရင်ဒီကနေသုံးတာပေါ့ before sheet ကကျွန်တော် sheet ရဲ့မတိုင်ခင်ပေါ့အခုဒီမှာဒီ1ဆိုတဲ့ဒီ tab sheet tab ကိုရွှေ့မယ်ဆိုရင်နောက်ဆုံးကိုရွှေ့မယ်ဆိုရင် move to end ဆိုရင်အနောက်ဆုံးကိုရွှေ့တယ်တကယ်လို့ create copy ကတော့ copy ထပ်ပြီးမှပွားတာပေါ့နော်နောက်ဆုံးကိုရွှေ့မယ် copy ပွားမယ်ဆိုရင် okay ဆိုရင်ဒါနောက်တစ်ခုထွက်လာတကယ်လို့ copy မလုပ်ဘူးဆိုရင်တော့ copy ကိုဖြုတ်ထားပြီးမှ create copy ကိုဖြုတ်ထားပြီးမှ okay လိုက်တယ်ဆိုတော့ဒါရွှေ့သွားမှာပေါ့နော်ဒါဆိုရင်1 2ဆိုပြီးမှနောက်တစ်ခုထပ်ထွက်လာတယ်ဒါ move for copy tab color ကြတော့ဒီ sheet tab ကိုကျွန်တော်အရောင်ပြောင်းပါအရောင်ပြောင်းတာပါဒီဝဇာမှာဆိုရင်အရောင်လေးနဲ့ခွဲပြီးမှ sheet ကိုပြလို့ရတယ် tab color high ကကြတော့ဖြောက်ထားတယ်ခဏဖြောက်ထားမယ်ဆိုရင် high လောက်ထားပြီးမှတကယ်လို့ပြန်ယူမယ်ပြန်ခေါ်မယ်ဆိုရင် high ပြီးမှလို့ဖြောက်ထားတဲ့ဟာကိုဖြောက်ထားတဲ့ဒီ sheet ကိုယူပြီးမှ okay နေလိုက်ရင်ပြန်ထွက်လာမှာပါ high လောက်တယ် high လောက်တယ်နောက်တစ်ခုကတော့ protect sheet ကတော့ကျွန်တော်တို့ဒီ sheet ကို password ပေးပြီးမှပိတ်ထားတာပါ right click နဲ့ protect sheet အဲ့မှာဆိုရင် password to unprotect sheet မှာချိန်တဲ့ password ကိုထည့်ပြီးလို့ရအောက်မှာ allow all user ကျတော့ဒီ user တွေကိုပေးလုပ်လာပါတော့မပေးလုပ်ဘူးဆိုရင်အကုန်လုံးကိုဖြုတ်ထားလို့ရတယ်ပြီးမှ okay ဒါ real နဲ့ password ကတော့ password ကိုပြန်ရိုက်တာပါပြီးမှ okay နေလိုက်ရင်ဒါဒီကိုယ့်ရဲ့ sheet ကိုဘယ်လိုမှပြင်လို့မရတော့ password နဲ့ပြင်ပြီးတော့ပိတ်ထားတာပေါ့နော်ဒီအပေါ်မှာလည်းမိမိလေးဖြစ်နေအောင်တွေ့ရမှာပါတကယ်လို့ပြန်ပြီးမှပြန်ဖြုတ်မယ်ဆိုရင်တော့ right click and protect sheet ပြီးမှခုနကပေးထားတဲ့ password ကိုပြန်ထည့်မယ်ပြီးမှ okay ဆိုရင်တော့ဒါပြန်ရိုက်လို့ရပြီပေါ့နော်ဒီကောင်ကတော့ဒါကျွန်တော်တို့ right click နဲ့ပြီးမှသုံးတဲ့ menu လေးတွေပါ